တာယာရဲ့နေဖြစ်ကြပါစေလို့အားလုံးကိုမြို့မဲ channel ကနေမှတဖန်ပြန်လေးပြီးကြိုဆိုပါရယ်ဒီနေ့ကတော့ဘောမတွေရဲ့ video ကို reaction မလုပ်ဘဲနဲ့ပြည်သူတွေသိချင်တဲ့အရာတက်သေးလေးတွေကိုကျွန်မဒီ video ကနေမှပြောသွားမှာဖြစ်တယ်ပထမအဦးဆုံးအနေနဲ့တော့ကျွန်တော်တို့အခုတလောဒီဒင်းဌာနဒီမှာအရန် popular ဖြစ်နေတဲ့ KIA ကြောင်းနည်းနည်းလေးပြောချင်တယ်ကျွန်တော်တို့ KIA ဒီကိုတရုတ်ဒီဘက်ကနေမှ PR ပေးတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုဒီနေ့ဒီအချိန်ထိပြောနေတဲ့အရာတွေဖြစ်တယ်ဆိုတော့ကျွန်မဒီဥစ္စာနဲ့ပတ်သက်ပြီးပါကျွန်မနည်းနည်းလေးပြောချင်တယ်ကျွန်တော်တို့ကချင်လူမျိုးတွေဟာဒီကျွန်တော်မြန်မာနိုင်ငံမှာပဲရှိတာမဟုတ်ပါဘူးကျွန်တော်ကချင်တွေဟာအိန္ဒိယဆိုလို့ရှိရင်လည်းအာရူနာချာဆိုတဲ့ဥစ္စာကကျွန်တော်ကချင်နေကြတာဖြစ်တယ်တရုတ်ပြည်ယူနန်ပြည်နယ်မှာကျွန်တော်ကချင်လူမျိုးက95ရာခိုင်နှုန်းနေထိုင်ကြတာဖြစ်တယ်ဆိုတော့အရင်တုန်းကဒီတရုတ်ပြည်ယူနန်ဘက်မှာဆိုလို့ရှိရင်ကျွန်တော်ကချင်ကကိုတီကိုနန်းအနေနဲ့တောင်နေထိုင်ခဲ့ကြတာဖြစ်တယ်အခြေအနေမျိုးမျိုးကြောင့်တချို့ကျတော့ဒီတရုတ်ပြည်မှာကျနေခဲ့တယ်လို့တချို့ကျတော့ကျွန်တော်ကချင်ပြည်နယ်ဘက်ကိုရောက်လာခဲ့တာပေါ့နော်ဆိုတော့ဒီနေ့တရုတ်တီကကျွန်တော်ကိုဖိအားပေးတဲ့အခါမှာသူတို့တိုင်းပြည်မှာရှိတဲ့ကျမတို့ကချင်လူမျိုးတွေစန္ဒကိုလည်းပဲတရုတ်လူကြီးတွေကထည့်ပြီးမှစဉ်းစားပေးရမှာဖြစ်တယ်အခုတရုတ်တွေကလူမျိုးရေးအနေနဲ့တော်လကောင်းစီးပွားရေးအနေနဲ့တော်လကောင်းဆုံးဖြတ်တဲ့အခါမှာဒီနှစ်ခုကိုသူတို့ကထည့်ပြီးမှစဉ်းစားရမှာဖြစ်တယ်လူမျိုးဆိုတဲ့အခါမှာဒီတရုတ်ပြည်မှာရှိတဲ့ကချင်လူမျိုးတွေရဲ့သူတို့ရဲ့လိုလားချက်သူတို့ရဲ့တောင်းဆိုချက်ကိုလည်းပဲသူတို့ကြည်ရတယ်လို့အခုသူတို့ရဲ့နိုင်ငံမှာကျတော့ကချင်ပြည်နယ်ကနေလာတဲ့ဒီတယန်ဇာတာကြီးကတော့မရောက်မနေရဆိုတဲ့ပုံစံနဲ့ဖြစ်နေတဲ့အတွက်ကြောင့်သူတို့ကဒီစီးပွားရေးဘက်ကိုလည်းပဲမစင်စားလို့မရတဲ့အထက်မှာပါဝင်တာဖြစ်တယ်ကျမပြောခဲ့တဲ့အတိုင်းပဲဒီတွင်းထွက်ပစ္စည်းတွေဆိုလို့ရှိရင်လည်းပဲတရုတ်တွေကကျမတို့ကချင်ပြည်နယ်ကနေမှယူတာဖြစ်တယ်ပြောလို့ရှိရင်အခုသူတို့နိုင်ငံအတွက်မရှိမဖြစ်ဖြစ်တဲ့ရေနံပိုက်လိုင်းဟာကျမတို့ KIA တပ်မဟာစစ်တပ်ကနေမှဖြတ်တဲ့အတွက်ကြောင့်တကယ်လို့ဒါသူတို့နေဆက်ကအပြီးအပိုင်ပိတ်တော့မယ်ဆိုလို့ရှိရင်တော့ကျမတို့ကချင်တွေကတော့ရေနံတစ်ထည့်ဖြစ်တော့မှာပေါ့နော်ဒါတွေရှိတယ်အခုစစ်ခွေးတွေကိုကူညီမယ်စစ်ခွေးတွေဘက်ကိုသူတို့ပါမယ်လို့ပြောတဲ့အခါမှာကျတော့ကချင်နေတဲ့အတူဒီချန်ပီယံတွေဘက်မှာရှိတဲ့လက်နက်ကင်တွေကိုလည်းပဲဖိအားပေးတယ်ဒါပေမဲ့ဖိအားပေးနေတာလေသူ့ဘာနဲ့သူကတော့ဖိအားတော့ပေးနေကြတာပါပဲနော်ဆိုတော့ဒီလိုပါပဲအဲ့လိုပဲပြောချင်တယ်နော်ပြည်လို့ရှင်လာဒီနေဆက်ကုံတို့ရဲ့ပိတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲပိတ်တယ်လို့ပဲကျတို့လက်ခံကြပေါ့နော်ကျမတို့ KIA တွေကိုသူတို့ကဖိအားပေးခဲ့ပေမဲ့လည်းပဲဒီအရာတွေကိုထည့်စင်စားတဲ့အတွက်ကြောင့်တရားရခိုင်တော့ကျမတို့ကိုဖိအားပေးလို့မရတာဖြစ်တယ်ဒီစစ်ခွေးတွေကိုသူတို့ကကူညီမယ်လို့ပြောတဲ့အတွက်ကြောင့်ပန်ဝါကိုတိုက်ပြီးတဲ့နောက်ပိုင်းမှာနေဆက်ပိတ်လိုက်တာဖြစ်တယ်ဒါပေမဲ့လည်းပဲဒီနေဆက်ကိုတကယ်လို့တာအပြောနဲ့အလုတ်တာတစ်ထပ်တည်းကြပြီးမှပိတ်ခဲ့တယ်ဆိုလို့ရှိရင်တော့တည့်ချက်ကတရုတ်ပြည်မှာရှိတဲ့ကချင်လူမျိုးတွေကလုံးဝလက်ခံမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဘက်ကကချင်လူမျိုးတွေကတစ်နှစ်ကိုတစ်ချိန်ကနေမှ၃ချိန်ကအထိကျမတို့ KIAD နဲ့တွေ့ဆုံချင်းကျတို့ကချင်ပြည်နယ်မှာရှိတဲ့ကချင်လူမျိုးနဲ့တွေ့ဆုံချင်းကိုနှစ်တိုင်းပြုလုပ်တဲ့အတွက်ကြောင့်သူတို့ကဒီနေဆက်ကနေမှပဲလာတာဖြစ်တယ်ဒီ2012ခုနှစ်ဒီငိမ့်ချမ်းရဲပြက်ပြဲသွားပြီးကျတို့တိုက်ပွဲတွေကြီးကျယ်ဖြစ်တော့ကလည်းပဲကချင်တွေကတရုတ်ပြည်ဘက်ကိုသွားချင်တယ်ဒါကိုတရုတ်ပြည်ဘက်ကလည်းပိတ်လိုက်တဲ့အခါမှာတရုတ်ပြည်မှာရှိတဲ့ကချင်လူမျိုးတွေဟာကိုယ့်ရဲ့ဝတ်စုံတွေကိုဝတ်ပြီးမှသူတို့ကတပိတ်မောက်ကြတာဖြစ်တယ်ဒါကြောင့်တရုတ်တွေကတော့ကျတို့ကချင်တွေကိုတရုတ်ပြည်ဘက်မှာခိတ္တနေထိုင်ခွင့်ကိုပေးခေတာဖြစ်တယ်ဆိုတော့ဒါကတော့လူမျိုးရေးနော်နောက်တစ်ခုကစီးပွားရေးဆိုတဲ့အခါမှာကျတို့ကချင်တွေကတော့တရုတ်ကြောင်ကချင်ဖြစ်လာတာမဟုတ်တလို့တရုတ်ကိုအားကိုလို့လဲကျမတို့လက်နက်ကင်တော်လှန်ရေးကိုစလာခဲ့တာလည်းမဟုတ်ဘူးဒါကြောင့်တရုတ်ကကျမတို့နဲ့မပတ်သက်ချင်တော့ဘူးဆိုလို့ရှိရင်လည်းကျမတို့ကမပတ်သက်ပဲနဲ့နေလို့ရတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီစစ်ပိုင်းဆိုင်ရာဆိုလို့ရှိရင်လည်းကျမတို့ KIA ရုံးကအိန္ဒိယမှာလည်းရှိတယ်လို့ထိုင်းမှာလည်းရှိတာဖြစ်တယ်ဆိုတော့ကျမတို့ကဒီအိန္ဒိယတွေမှာစိုက်ထားတဲ့ကျတို့ KIA ရုံးဆိုလို့ရှိရင်နှစ်ပေါင်းများစွာအခြေချထားပြီးတာဖြစ်တယ်ဒါကြောင့်ကျမတို့နိုင်ငံရေးနဲ့ပတ်သက်လာလို့ရှိရင်တော့တရုတ်ဘက်ကနေမှမလုပ်ရင်လည်းပဲကျမတို့တခြားနိုင်ငံကလည်းလုပ်လို့ရတာဖြစ်တယ်ဒါကြောင့်တရုတ်တီကတကယ်လို့သာအပြောနဲ့အလုပ်တစ်ခုသေးကြားခဲ့ရင်လည်းကျတို့ကချင်းတွေတော့ထိခိုက်နစ်နာစရာအကြောင်းမရှိဘူးသူတို့ကသာစစ်ခွေးတွေဘက်ကိုရက်ပြင်းမှဒီနေဆက်တီကိုပိတ်မယ်ဆိုလို့ရှိရင်သူတို့ပဲဒုက္ခရောက်သွားမှာဖြစ်တယ်နော်ဒါကတခု
ပြီးနောက်တစ်ခုကအရင်တော့ကလည်းကျွန်မပြောခဲ့ပါတယ်ပောင်ဝါတို့ချီဖွီတို့ကမ္ဘိုင်ဒီတိုက်ပွဲဟာဆိုလို့ရှိရင်ဒီစစ်ခွေးတွေနဲ့တိုက်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့လည်းပဲကြည့်မယ်ဆိုလို့ရှိရင်တော့လူမျိုးရဲတိုက်ပွဲလို့တောင်ဖြစ်နေကြတာအချိန်ဖြစ်တယ်ဒါကြောင့်အခုပောင်ဝါဘက်မှာပြည်သူစစ်တွေနဲ့နေချဆောင်တပ်တွေမရှိတော့ပေမဲ့လည်းပဲကမ္ဘိုင်ဒီဘက်မှာပြည်သူစစ်နဲ့နေချဆောင်တပ်ကတခုနှစ်ခုအကြံသေးတာဖြစ်တယ်ကျွဲတို့ KIA ဘက်ကလည်းစိတ်ရှယ်လက်ရှယ်နဲ့အချိန်အတိုင်းအတာတခုအထိသူတို့ကိုစဉ်းစားပြီးလက်နက်ချဖို့ရအတွက်ကျွန်တော်ပြောထားတာဖြစ်တယ်လူဖြစ်ရတဲ့ခွေးစိတ်ဝင်နေတဲ့ဒီကချင်တွေကိုကျွန်တော်အချိန်အတိုင်းအတာတခုအထိစောင့်ပေးမယ်စောင့်လို့မရဘူးဆိုလို့ရှိရင်တော့မတတ်နိုင်တော့ဘူးကျွန်တော်အမြဲတမ်းပြောတယ်လို့ဒီဥစ္စာကကျွန်တော်လူမျိုးရဲ့တိုက်ပွဲမဟုတ်ဘူးဘာသာရဲ့တိုက်ပွဲမဟုတ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ကချင်လူမျိုးဖြစ်ပေမဲ့လည်းပဲခွေးစိတ်ဝင်နေလို့ရှိရင်တော့ခွေးနဲ့အတူတူချိန်မုံတဲ့ထဲမှာပါသွားမှာဖြစ်တယ်เนาะဒါကြောင့်အခုကမ္ဘိုက်တီမှာကြာနေတဲ့ပြည်သူစစ်နဲ့နေချဆောင်တတ်တယ်လဲပဲကိုကချင်းတို့နိုင်ငံကိုမတီထောင်ချင်ပဲနဲ့ခွေးတွေရဲ့အကျွန်းကချင်းပြည်နယ်ထဲမှာတောင်နင်းတို့ကအဲ့နေဆက်တီအဲ့လောက်တိဝေးတဲ့နေရာကနေမှမင်းအောင်လိုက်နေပြည်တော်ကနေမှနင်းတို့ကိုခိုင်းစားတဲ့ဥစ္စာကိုနင်းတို့ကကျွန်းခိုင်းပြီးမှလုံနေမယ်ဆိုလို့ရှိရင်နင်းတို့လောက်ခွေးဖြစ်တဲ့အကောင်ကကဘာပေါ်မှာမရှိတော့ဘူးနော်စခုတင်ရင်ကိုနင်းတို့ကာကွယ်ပေးနေတဲ့လူတွေအခုစခုတင်ရင်ထွက်ပြေးသွားပြီနင်းတို့ကိုပတ်စံဘလောက်များချန်တာပေးခဲ့တယ်လဲနင်းတို့ရဲ့ဘဝအမခံချက်ကိုဘလောက်အထိသူပေးခဲ့တယ်လဲနင်းတို့ရဲ့ဘဝဒီလိုမျိုးခွေပြဝပြပြနေခဲ့တဲ့အခါမှာစခုတင်ရင်နင်းတို့ကိုဘာပြောသွားခဲ့တယ်လဲ KIA လုတ်ခဲ့ဖူးတဲ့သူတယောက်က KIA ရဲ့စိတ်သက်ကိုသူမသိဘူး KIA ရဲ့အတွားအလာကိုမသိပဲနဲ့ကိုရဲ့ဝမ်းစာရဲ့အတွက်စစ်ခွေးတွေနဲ့ပေါင်းနေခဲ့တာအခုနင်းတို့ကိုဘာပေးခဲ့ပြီလဲနော်ပြီးလို့ရှိရင်အခုကျမတို့ကတော့စခုတင်ရင်ရဲ့အိမ်ကိုလည်းပဲချိတ်ပိတ်လိုက်ပြီဒါကတော့ KAAD နဲ့ကချင်တွေရဲ့ပုံပြင်လေးပေါ့ဆိုတော့အခုကျမတို့နောက်သတင်းအနေနဲ့ကတော့အခုကျမကိုဒီပိုနဂါတွေရဲ့အဖွဲ့ထဲမှာဖမ်းဆီးရတဲ့အရာတွေနဲ့ပတ်သက်ပြီးတော့အာပြည်သူတွေအများကြီးမေးထားတဲ့အရာနဲ့ပတ်သက်မှကျမနည်းနည်းလေးပြောပြချင်တာဖြစ်တယ်လူပမာတိုင်းရင်သားကလွဲရင်ကြတဲ့တိုင်းရင်သားတွေကတော့လွတ်လည်ရေးရပြီးတဲ့နောက်ပိုင်းမှာစစ်ခွေးတွေရဲ့မတဏမာမှုကြောင့်ကျတို့တိုင်းရင်သားတွေကတော့လက်နက်ကင်ပြီးမှစစ်ခွေးတွေကိုတိုက်ခိုက်နေတာဖြစ်တယ်။အဲ့ကတည်းကနေမှကျတို့ကတော်ရရေးဆိုပြီးမှရှိခဲ့တဲ့အတွက်ကြောင့်ကျတို့ကတော့ဒီစစ်ပိုင်းဆိုင်ရာဘက်မှာကျတို့ကစနစ်တကြနဲ့ကျမတို့ကလှုပ်ဆောင်နေပြီးတာဖြစ်တယ်။ဒါကြောင့်မို့တခုခုဖြစ်လာပြီးဆိုလို့ရှိရင်ကျမတို့ကယုံကြည်ရှိတယ်ကျမတို့မှာတရားစီရင်ခြင်းတွေစစ်နဲ့ဆိုင်တဲ့အရာအားလုံးကိုကျမတို့ကအစည်းစနစ်တကြကျမတို့ကရှိပြီးတာဖြစ်တယ်။ကျတို့တခြားတိုင်းရင်းသားလက်နက်ကိုင်တွေထဲမှာကျတော့စစ်နဲ့ဆိုင်တဲ့စစ်စနစ်တကြနဲ့ကျမတို့ကတွာလာနေတာဖြစ်တယ်။ဒါပေမဲ့လေပဲအညာမှာရှိတဲ့ PDF တွေကျတော့အခုဒီတော်လာရဲမှာမဘေးစစ်တင်းသားမှမတက်ဘဲနဲ့စစ်ခွေးကိုတော်လန်းချင်တယ်ကိုယ့်ရဲ့ဘဝတာမကကိုယ့်ရဲ့အနာဂတ်အတွက်ကိုယ့်ရဲ့နိုင်ငံအတွက်ဆိုပြီးမှ PDF ထဲဝင်လာခဲ့ကြတာဖြစ်တယ်ဆိုတော့အခုဒီ3နှစ်ကျော်လဲနှစ်ထဲမှာကျတို့တခြားတိုင်းရင်းသားလက်နက်ကိုင်တွေလို့သူတို့ကဌာနတွေလည်းဖွင့်လို့မရဘူး။ဘာကြောင့်လဲဆိုစစ်ခွေးတွေရဲ့လက်အောက်မှာလှုပ်ရှားနေရတဲ့အတွက်ကြောင့်သူတို့မှာခန်းကြီးတွေဖွင့်ပြီးမှတင်တန်းတွေလည်းတက်လို့မရသလိုတော်လာရေးဆိုတာဘာလေးဆိုတဲ့ဥစ္စာတွေကိုလည်းတင်ရင်ဖို့ရအတွက်အခြေအနေခွင့်ရေးကိုမရရှိခဲ့တာဖြစ်တယ်။အားလုံးကစစ်ခွေးကိုတော်လာမယ်ဆိုတဲ့စိတ်သက်တစ်ခုကြောင့်ပဲဘယ်ဝလာခဲ့တဲ့အတွက်ကြောင့်မတထောင်တာမဟုတ်ဘူးမတတန်းတာတွေဖြစ်တဲ့အတွက်ကြောင့်မျိုးစုံသောကလေးတွေကပါလာတာဖြစ်တယ်တချို့ကတော့ရင့်ကျက်တဲ့ကလေးတွေပါလာတယ်လို့တချို့ကျတော့လည်းမရင့်ကျက်တဲ့ကလေးတွေပါလာတာဖြစ်တယ်တချို့ကတော့ငါတို့ကိုစစ်ခွေးတွေနှိပ်စက်တယ်လို့ငါတို့ကိုစစ်ခွေးတွေအုပ်ချုပ်တယ်လို့ငါတို့မအုပ်ချုပ်စေရဘူးဆိုတဲ့စိတ်ဓာတ်နဲ့ကိုယ့်ရဲ့တငယ်ချင်း PDF တော်လာရဲ့ညီကိုတွေနဲ့တင့်တင့်မြတ်မြတ်နေထိုင်တဲ့ PDF လေးတွေရှိတယ်လို့တချို့ကြတော့လည်းပဲဘာမှမသိဘဲနဲ့ဝင်လာခဲ့တယ်လို့ဘာမှမသိဘဲနဲ့လှုပ်ဆောင်နေတဲ့လူတွေလည်းအများကြီးရှိတယ်ဆိုတဲ့အခါကျတော့ကြာကတော့အပြစ်လည်းမတင်ချင်တယ်လို့ပြင်မဟုတ်ဘူးလို့လည်းကျမကမပြောချင်ဘူးနောက်တစ်ခုကတော့အုတ်ချုပ်တဲ့သူတွေလည်းပဲတချို့ဆိုလို့ရှိရင်တော့စစ်ပညာကိုသိတဲ့လူတွေရှိမယ်ဒါပေမဲ့မသိတဲ့လူတွေကများလိမ့်မယ်နော်ဒီနေ့ကျမတို့ကဘယ်သူမှခန့်တာမဟုတ်ဘဲနဲ့ကိုယ့်ဖန်တဲ့ကိုအရေးချင်းနည်းနည်းလေးရှိလို့ရှိရင်တော့ကျမတို့ကခေါင်းဆောင်ဒီလို့ပြီးမှကိုယ့်ရဲ့လက်အောက်ငယ်သားလေးတွေကိုဟိုဥဆောင်နေတဲ့နေအချိန်ဖြစ်တဲ့အတွက်ကြောင့်မာရွေးမှုတွေတော့အများကြီးရှိလိမ့်မှာဖြစ်တယ်ဒါကိုကျမတို့ကနော်ကိုက
ဒီစခွေးကိုတော်လာနေတဲ့အချိန်မှာတယောက်နဲ့တယောက်ရညိုးတွေထားပြစ်တင်မြင်ပြမှတယောက်နဲ့တယောက်နင့်ထက်ငါဆိုတဲ့စိတ်သက်တွေမရှိဘဲနဲ့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ပဲစခွေးကိုတော်လာရအောင်ဆိုတဲ့အကြောင်းပဲကျွန်မပြောချင်တာဖြစ်တယ်အခုတင်နန်းနေလဲပဲကောင်းကောင်းတင်ရတဲ့သူတွေရှိတယ်လို့ကောင်းကောင်းမတင်ရတဲ့ တော်လန်ချင်တဲ့နှလုံးသားလေးကိုကျမအရန်ဂုံယူပါတယ်ဆက်လက်ပြီးတော့လေကျမတို့ကောင်းကောင်းလေးတယောက်နဲ့တယောက်စစ်ခွေးကုံသွားတဲ့အချိန်ထိတိုင်အောင်လက်တွဲပြီးတိုက်ခိုက်ဖို့ပဲကျမတို့လိုတာပါနော်ပြီးလို့ရှင်လဲပဲ အန်ယူဂျီဒီလဲပဲသူတို့ကိုနင်တို့ကတော့ဒီမှာဒီလိုလောက်ကြပါဒီလိုလောက်ကြပါဆိုပြီးမှအဆိုးဘက်ကနေတော့လောက်ခိုင်းမှာမဟုတ်ဘူးလို့ကျွန်မယုံကြည်တယ်နော်ဒါပေမဲ့မတတန်းသားတွေဖြစ်တဲ့အတွက်ကြောင့်မို့ခက်ခဲမှုတွေတော့အများကြီးရှိလိမ့်မယ်အဲ့လောက်ပဲကျွန်မပြောချင်တယ်အခုဘူနဂါးတွေရဲ့လူတွေကိုဖမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လဲပဲတယောက်နဲ့တယောက်နားလည်မှုလွဲတာတွေကြောင့်ပ
ြစ်နေပြီးတော့နောက်တစ်ခုကအခုကျမတို့တော်လိုင်းရေလုံနေတဲ့အချိန်မှာ online ကနေမှတယောက်နဲ့တယောက်သူကတော့ဘာဖြစ်တယ်ညာဖြစ်တယ်အဲဘလောက်အလူငွေစားလိုက်တယ်ဆိုတာမျိုးတွေကျမတို့ကမလုပ်ဖို့တော့ကျမအရန်တောင်းပန်ချင်တယ်ဘာကြောင့်လဲဆိုတော့ကျတို့ကကိုယ်နိုင်တဲ့ဝန်ကိုဖြူစင်တဲ့နှလုံးသားနဲ့ထမ်းဆောင်ဖို့ပဲရည်ကြီးတယ်ဘသူဒီကဘလို့ဖြစ်တယ်ငါကတော့ဘာဖြစ်ချင်တယ်ဆိုတာထက်ကျမကတေးတပွင့်ပဲတတ်နိုင်သလားတေးတပွင့်တာဝန်ပဲကျမတို့ထမ်းရအောင်မနိုင်ဝန်ကြီးကိုထမ်းပြီးမှတယောက်နဲ့တယောက်အောင်ရံဖြစ်တာတွေကတော့တိတ်ပြီးမှအဆင်မပြေလာဘူးလို့ကျမထင်တယ်နော်ဒါကြောင့်မို့ကျမတို့ဒီတော်လာရဲကိုလုံနေတဲ့အချိန်မှာဖြိုစင်တဲ့နှလုံးသားနဲ့ကိုနိုင်တဲ့ဝန်လောက်ပဲကျမတို့ထမ်းရအောင်မနိုင်တဲ့ဝန်ကိုထမ်းပြီးမှတယောက်နဲ့တယောက်ရံညှိုးဖွဲ့တဲ့စကားမပြောရင်တော့ပိုကောင်းတယ်ဆိုတဲ့စကားကိုပဲကျမပြောချင်တယ်ဆိုတော့နောက်တစ်ခုကတော့ဗီဒီယိုတစ်ပုဒ်ကိုရင်နာထောင်ကြည့်ရအောင်နော်ဖိလင်မျိုးသိမ့်တိုက်ပွဲမှာကျမမောင်လေးကတိုက်ပွဲသွားစဉ်ကတော့ပျော့ပျော့ရွှင်ရွှင်နဲ့သွားခဲ့တယ်ပေါ့နော်အခုအောင်ပွဲခံပြီးပြန်လာတဲ့အချိန်မှာကျမမောင်လေးအတူပါမယ်လို့ပြောလင်းခဲ့ပါတယ်ရှင်အခုတော့ကျမမောင်လေးကတိုက်ပွဲမှာကြာဆုံးခဲ့ပါတယ်အဲ့အတွက်လည်းကျမတို့ဝမ်းနဲ့ချေခွေရပါတယ်ရှင်ကျမမောင်လေးနဲ့အတူပြန်လာတဲ့ရဲဘော်တွေအားလုံးဝမ်းမြဝမ်းပန်းတသားနဲ့ကြိုးစားတဲ့အချိန်မှာကျမမောင်လေးပါမလာသည့်အတွက်ကျမတို့အတူဝမ်းနဲ့ချေခွေရပါတယ်ဒီဥစားကလွန်ခဲ့တဲ့နှစ်ရက်လောက်မှာမြန်မာနိုင်ငံသတင်းဌာနကနေမှဗီဒီယိုဖြစ်တယ်ဆိုတော့ပထမဦးဆုံးဘာမှမပြောခင်မှာပြောချင်တာကတော်လိုင်းရေးဆိုတာဟာမလွယ်ကူလာပါဘူးဆိုတဲ့ဥစားကိုပြည်သူတွေအားလုံးကိုဟိုအရင်ပြောချင်တာဖြစ်တယ်ဆိုတော့ဒီဗီဒီယိုကိုကျွန်မဆက်မပြောခင်မှာကျွန်မရဲ့ဘဝအကြောင်းတသက်လေးပြောပြချင်တယ်ကျွန်မမွေးပြီးရက်သားအချိန်မှာကျွန်မအကိုက KIA ထဲဝင်သွားတာဖြစ်တယ်ကျမလာတာအွေရောက်လာတော့ KIA တားရှိတဲ့အတွက်အကြောင်းအဖေကထောင်ကြရတာဖြစ်တယ်။ကျမအကိုအသက်အရွယ်ရောက်လာတော့မိမယူတယ်။ကျမရောင်းမက KIA နဲ့ယူတဲ့အတွက်အကြောင်းထောင်ကြရတယ်။ထောင်မှာပဲကျမရောင်းမကကလေးမွေးခဲ့ရတာဖြစ်တယ်။ဒီကလေးဟာသူ့အမေက KIA ယူတဲ့အတွက်အကြောင်းသူကပေးဆပ်ရတဲ့အနေနဲ့ထောင်မှာမွေးဖွားလာရတာဖြစ်တယ်။အကိုဖြစ်တဲ့သူက KIA ဖြစ်သွားတဲ့အတွက်ကြောင့်ကျမကရှစ်တန်းထိကျမအကိုကိုတစ်ခေါက်မှမမြင်ဖူးခဲ့ဘူးကျမရှစ်တန်းပြီးမှနွေရာသီရောက်တော့ကျမကအကိုကိုတွေ့တွေ့ချင်တာဖြစ်တယ်ကျမကနွေရာသီမှာအကိုကိုတွေ့ဖို့ရန်အတွက် KIA စခန်းကိုကျမတွားခဲ့တယ်စစ်ခွေးတွေရဲ့ထူးဆစ်ဆင်မှုတွေကြောင့်ကိုနဲ့မတွေ့ဘဲနဲ့လမ်းခုလကနဲ့အခြေအနေမျိုးမျိုးကြောင့်ကျမကအိမ်ပြန်ခဲ့ရတာဖြစ်တယ်အကိုနဲ့တွေ့ဖို့ရန်အတွက်တနေရမှာကျမတို့ကချင်းထားခဲ့တာဖြစ်တယ်ဒီထိုးစစ်စစ်မှုတွေကြောင့်အကိုနဲ့မတွေ့ပဲပြန်လာခဲ့ရတဲ့အတွက်ကြောင့်ကျမအကိုကိုဘလာမတွေ့နိုင်တော့ဘူးဆိုတဲ့အကြောင်းမပြနိုင်ခဲ့တော့ဘူးကျမအကိုကကျမတို့ချင်းထားတဲ့နေရာမှာစောင့်နေရင်းနဲ့စစ်ခွေးတွေရဲ့ထိုးစစ်စစ်မှုကြောင့်ကျမအကိုအသက်ပေးခဲ့ရတာဖြစ်တယ်ဒါကတပိုင်းကျမတို့ KIA တွေနဲ့စစ်ခွေးတွေက2017ရဲ့ရှင်းမှာငြိမ်းချမ်းရေးယူခဲ့ကြတာဖြစ်တယ်ဒါပေမဲ့လည်းပဲဒီစစ်ခွေးတွေရဲ့ကတိမတီမှုမတမာမှုတွေကြောင့်ကျမတို့ကချင်ပြည်နယ်မှာစစ်ခွေးတွေရဲ့ရုပ်မာမှုတွေစစ်ခွေးတွေရဲ့တိုးရေချုံတော့ဝန်ပလွေကတဖြည်းဖြည်းချင်းဘလူးကောင်းဖြစ်လာတဲ့အခါမှာကြတော့က
Jeroga, Ninja, ye pepe be ma. The pampian le be ma, thy boy pilla ketchara, pieta. So, ro di thy boy ha, lunkede, Ninja ye muyukin donga, a chain it, a bo be ma, so yours or kayara, pieta. I a chain ma, mamio limbe, jama a mega, a yan piakera, pieta. Jama a mego, jama a yan totu chinkera, pieta, da be me lebe. I a chain ma, Jeroga chin, lumuri got loyet. จ้าเนี่ยลูมิวดีก็จมารู้ก็ได้ปีมาอ่ายงลูกไม่ยาระพี่เด้ป้าเจ้าเลยสุรอตัวรู้ก็จมารู้ก็เชนลูมิวดีก็ตัวบ่ลูมิวเกย์เอลูมิวสุบีมามีนทาร์เรตัวเจ้าจ้ารู้ก็อิมตามะเจ้ายาระพี่เด้ไอ้เช่นมาอเมริกาเตยสิ่งเพี้ยนเนี่ยเป็นแม่จมากะอิมบียนนั่งเขบูจมาเจ้ามีตาสุรีพี่ตาพี่มาโกมลูลาบูมิวมิวเชนเนี่ยพี่เขเดตัวเจ้า จม่าอเมโกจม่าตัวมันตัวใหญ่แค่บุจม่าอเมกะส่งตัวแค่บีพี่เด้ดิสิคุยเดียวจม่าเผยเตระจม่ามันมีแค่ยาบุจม่าอเมเตระก็จม่ามันมีแค่บุสิคุยเดียวจม่าอโกก็อัตเป้เคเลียเร่โลกาจีเทมาอโกสุราชิเคเป็นแม่เลเบจม่ามันมีแค่ยาบุจม่าบัวเทมาเป้สัยยาดีกันหรออันนี้จีเวตาดีกันหรอจม่ารู้ก็ยินนาบีมาไทยงูนิสยาเลมลูรบุ เนาะมาเลี้ยงเนี่ยมากกว่าเด็กจะมาคุณอาเป็นเช่นเนี่ยดีเนี่ยมาลูมิโอเป็นน่าจริงเด็กบัวรีกูไปสั่งเด็กมีตาสูดเนี่ยอันนี้จีเป้ดีสิคุยกับจมารู้กูเอาช่องเนี่ยตัวยูเอกาโดจมารู้บัวฮะเป็ดออกมาเลยเป้เปียวชิมามฮับบุตัวช่วงสโลเชียมีตาสูไล่เปียงตัวเร่ตาตมีเปียวยาเร่มีบารีมีบาเปียวตัวเร่ตาตมีดีมองหน้าจิมเปียวกอยตัวเขยาเร่มีตาสูดีฮะอันนี้จีพิเคราพี่เต้สรุปอากูดีเนี่ยก็สิคุยดีก็ ตรวจตามมาเอาช่วงไหนแค่ยินนี่โน่เลยเปียวเปียวนี่โน่ไม่ยาบุโซเดปงสันเนี่ยดีเนี่ยจมารุเนี่ยตะกาโก้ตรวจปงเจ็บปีไตไข่ตับเพี้ยนนี่ละพี่เต้ยินน้องอารมณ์ตั้งนานเนี่ยไตเข็ดอ่ะปะเนาะแต่แม่กูจะรู้ไม่ได้ชาบีมาตั้งนี่ละพี่เต้กูจมารุมีมาในงานกับลูตาป่วยกูจิมบานี่เนี่ยเชิงพี่เต้เนาะสรุปตาเจ้าจมารุก้าเปรอมาอ่างเงี้ยจีนไม่ใช่เบเน่ ดีลูมิโอพี่ยาเกาหลีสูเรสิตันเนี่ยจมารู้ก้าดีสิคุยอันนี้เปียพูยันตัวจมารู้ลูกยามาพี่เต้เนาะไปดูมามาได้แค่ยินเต่ามาสิคุยกับป้าเปียพูยันตัวจมารู้ตัวอย่างที่สี่ยินเลยได้ไม่สูเรสิการ์จมารู้ว่ามาเตียป้าส่งพี่เฉพาะเต้ตาเจ้าดีมาลูมิโอเป้อันนี้ดูดีเลยเป้ข้าใจยามาพี่เต้จมารู้ก็เจ้าก็เป็นแม่เล็บเป้เนาะตาโก้จมารู้ก็อายุปีมา สิคุยกับมิจฉาเจ้ารู้ได้ทุกอย่างมาพี่เต้สิคุยกับมาเบ้จะมารู้ยี่ยบว่ากันตายลับมาพี่เต้เนาะตาเจ้าเจ้ารู้อารมณ์สิคุยกับเจ้ายี่เทมาอาตุคนใส่เจ้ารู้สลับปีตายอย่างรู้เบ้จะมาพิจารณาแต่ก็รู้เจ้ารู้ปีตุรีติเชนเร่ยารีพี่เต้เราสโลชินเล่เบ้จะว่าเย่คอมเมนต์ดีกว่าพับบีมาอายินเต็มเบ้ไหมเนาะปีตุรีอารมณ์จะมาพิจารณาเซ่